မိုက်ကဲရတော့ဟောင်းနန်းဆန်သွားတော့သူမိမကတော့ဘသူအုပ်မလဲတော့ကျွန်တော်တို့စောင့်ကြည့်ရမှာပေါ့ဗျာ20ဆိုတော့မစောင့်တော့ပါဘူးเนาะမိုက်ကဲမိမပုံစံကြည့်ရတာတော့မစောင့်တော့ဘူးမိုက်ကဲကိုစောင့်မှာတော့အဲ့တော့ငဆိုင်လေးရလဲကြိတ်ကြံကြံနေမှာငဆိုင်လေးဒီဟောဒီဟောကြိတ်ကြံကြံနေမှာပြောလို့တော့မရဟဲ့ပါလားကျွန်တော်ပြောပြမယ်သူတို့ကတကယ် NUG ကိုထောက်ခံတဲ့လူကသူတို့ပြောတဲ့လောက်တာလူဦးရေရှိတယ်ဆိုလို့ရှိရင်ကျွန်တော်တွက်ပြမယ်အမေရိကန်မှာလူတသိန်းမဲ့ထား NUG ကိုထောက်ခံတဲ့လူလူတသိန်းမဲ့ထားတယောက်ကိုအများကြီးပေးကြရမလို့တစ်ချက်ပဲပေးတစ်လမှာမှာတစ်လမှာမှာတယောက်ကိုတစ်ချက်ပဲပေးဟုတ်တစ်ချက်ပဲပေးလူတသိန်းဆိုရင်အမေရိကန်ဒေါ်လာတသိန်းရမယ်အမေရိကန်မှာလေကဲတခြားနိုင်ငံတွေက5000တို့တသိန်းတို့ရှိမယ်အမေရိကန်ဒေါ်လာဟုတ်ပြီမြန်မာပြည်ကတန်း90ကျော်ရှိတယ်မြန်မာပြည်ဟုတ်ပြီတန်း20ထောက်ခံတယ်ပဲပြောတန်း20ကျွန်တော်ညနေမတော်တော့တလားနဲ့ပဲတွက်မယ်နော်တန်း20ထောက်ခံတယ်ပဲပြောတရောက်ဖို့တစ်ချက်ပဲတလားမှာတန်း20နော်မြန်မာပြည်တန်း20ရမယ်အဲ့တော့အမေရိကန်မှာကတလားကိုတသိန်းနော်ဒေါ်လာတသိန်းရတယ်ဆိုလို့ရှိရင်တွက်ကြည့်လိုက်လေအမေရိကန်တနိုင်ငံနဲ့မြန်မာနိုင်ငံပြီးလို့ရှိရင်ထိုင်းတို့မှာဆိုလို့ရှိရင်ဒီအာရမအလို့ယုံတွေမှာဟိုအာရမကောက်ခံတာနော်ဟို50-60ယောက်လောက်ကမပေးချင်ဘူးတို့တော့လည်းအယောက်20လောက်ကပေးတဲ့အခါကျတော့ဒီ15-16ယောက်ကမပေးတော့မနေရဘူးလေအုပ်စုဖွဲ့ပြီးတော့မှရိုက်တာနိုင်ကျင်တာလို့လုပ်တော့မယ်အဲ့တော့ဒီအလုပ်ရမှာလုပ်လို့မရပဲဖြစ်သွားမဲ့အတွက်ကြောင့်မလို့ဟိုမပေးချင်ပဲနဲ့လူရုပ်မာတွေကိုနော်သူများနိုင်ငံမှာဖြစ်နေတဲ့အတွက်ကြောင့်မလို့ကြောက်လို့ပေးနေရတဲ့အခြေအနေတွေအဲ့တော့ AUG ကိုတကယ်ထောက်ခံပါတယ်ဆိုတဲ့လူကိုကျွန်တော်ကစင်းရဲတွက်ပြတာနော်တခြားနိုင်ငံတွေမှာဒီတခြားဟိုကိုရီးယားတို့ဂျပန်တို့ဩစတြေးလျတို့ကနေဒါတို့ထားလိုက်ရောအဲ့အာဒီပြပါပေါ့ပြပါဒေါ်လာ3သိန်းပဲအတွက်ပြပါတလောက်ဒေါ်လာ3သိန်းပဲအတွက်ပြပါနိုင်ငံတွေကဒေါ်လာ3သိန်းနော်မြန်မာပြည်ကမြန်မာငွေတန်း20ဒါတလောက်အယူကြီးရတဲ့ငွေဒါပဲကျွန်တော်တွက်ပြမယ်တွက်ကြည့်လိုက်လေတလောက်တလောက်ဘယ်လောက်ရမလဲအဲ့ဒီငွေနဲ့တောင်မှအလုပ်လုပ်လို့ရတယ်ကွာအတိအကအဲ့လောက်မရတော့လို့အမေရိကန်မှာကအဲ့လောက်လုပ်လို့မရဘူးလေဟိုမြန်မာနိုင်ငံလုံးအလုပ်ရုံတစ်ခုမှာအယူကြီးကိုထောက်ခံတဲ့လူ10ယောက်ရှိတယ်မထောက်ခံတဲ့လူက10ယောက်ရှိတယ်သွားပြီးတော့အနိုင်ကျင့်တော့လို့မရဘူးနထင်ပွင့်သွားမယ်အမေရိကန်မှာထင်ပွင့်သွားမှာအဲ့တော့အမေရိကန်မှာထောက်ခံတဲ့သူတွေမရှိတော့ဘူးဗျအဲ့ဒါကလည်းအရှိတရားညင်းလို့မရဘူးညင်းလို့မရဘူးအဲ့တော့ဒီကောင်တွေကတော်လိုင်းကြီးကရှုံးလာတော့ဘာဖြစ်လာလဲဆိုတော့မြေပြင်မှာတစ်တေခိုးထုတ်လာတယ်မူရင်ဆေးဝါးတွေမောင်းခိုးထုတ်လာတယ်နော်ဟိုတစ်တေမြေမှာမဆိုင်ဘူးတဲ့မဆိုင်ဘူးခဲ့တဲ့ကောင်တွေကမနေ့တနေ့ပတ်တက်လာပြီးတော့ငါတို့ကအစိုးရပါလို့ပြောပြီးတော့တွေ့သည်များတစ်တော်တွေလိုက်ပြီးတော့ခုံရောင်းနေတယ်ဆိုတော့နော်တိုင်းပြည်အတွက်တော့ဘာတစ်ခုမှမလုပ်ဘူးဗျအခုကျွန်တော်ပြောပြမယ်ဗျမြန်မာပြည်ကဟိုတစ်တေခိုးထုတ်တယ်နော်သူတို့ကိုယ်တိုင်စိုက်ထားတာမဟုတ်ဘူးခေဆက်ဆက်ကစိုက်ခဲ့တဲ့တစ်ကွင်းတွေအဲ့တစ်ကွင်းတွေကတစ်တေခိုးရောင်းတယ်ခိုးရောင်းပြီးပါလို့တယ်ပြည်သူအကျိုးပြုလုပ်လာလို့မဲကြုံပြည်သူအကျိုးပြုဘာတစ်ခုမှမလုပ်ဘူးပြည်သူတွေသွားနေတဲ့လမ်းတွေတရားတွေမိုင်းခွဲပြက်စီးရဲဒီကြားတဲ့ပြည်သူဒီရွာတွေမှာရှိတဲ့ပြည်သူတွေရှိရနေပြီးတော့မှလဆင်ချင်းစက်ချင်းတွေကောက်တယ်ဒီကြားတဲ့ပြည်သူတွေအထားတဲ့ဗန်တွေမှာရှိတဲ့ပတ်စံတွေကိုသွားပြီးတော့ဓမြတိုက်တယ်အစိုးရရတယ်အစိုးရရတယ်တခါမှမကြဘူးအစိုးရလို့ပြောတဲ့လူတွေကပြည်တွင်းမှာရှိတဲ့ပြည်သူလူထုကအနှံထားတဲ့ဗန်တွေမှာရှိတဲ့ငွေတွေကိုဓမြဝင်တိုက်တယ်တော်တော်ရရတဲ့ကောင်လေးအစိုးရလို့ပြောပြီးတော့လမ်းတွေတရားတွေမိုင်းခွဲတယ်အစိုးရလို့ပြောပြီးတော့မှပြည်သူတွေ30-40မီတာဝါတိုင်းတွေကိုမိုင်းခွဲတယ်ခိုင်စပါတွေကိုမိုင်းခွဲတယ်ပြည်သူတွေဖုန်းလိုင်းတွေသုံးဖို့အတွက်နော်တာဝါတိုင်းတွေရှိတယ်အဲ့ဒါတွေကိုမိုင်းခွဲဖြတ်စည်းတယ်အဲ့ဒါလားပြည်သူအစိုးရသူကဘုရားဝင်နေတွေ့နေတာပဲကျွန်တော်လည်းမြင်နေတွေ့နေတာပဲသူတို့ဝေဘာမီဆိုလို့ချင်းသူတို့အကြိုက်ကိုမလိုက်နိုင်ရောဘူးဆိုလို့ချင်းကိုယ့်အချင်းချင်းတောင်းပါပဲပြတ်ဟုတ်ကဲ့ကိုယ့်အချင်းချင်းတောင်းပါပဲအပြတ်ဆိုအပြတ်အမြင့်ဖြတ်ပလိုက်တာပါနော်ကိုယ့်အချင်းချင်းတောင်းပါပဲသူတို့ကမထောက်ခံတတ်ဘူးဆိုလို့ရှိရင်အမြင့်ဖြတ်ပလိုက်တဲ့အနေအထားမျိုးတွေမှာဟိုဘာတွေကိုသွားတွေ့ရလဲဆိုလို့ရှိရင်ကိုယ့်တခါဖြစ်လာတဲ့မိုက်ကယ်ဖြစ်နေတဲ့ပတ်သက်လို့တိတ်တာပြန်တွေးကြည့်မယ်ဆိုလို့ရှိရင်မိုက်ကယ်ဖြစ်နေမှာဆိုရင်သူတို့နဲ့အတူတူသမင်းလက်ဆောင်စားနေတယ်ကွာသူတို့ရဲ့တက်ဖွဲ့တယ်ဇော်ဦးဆိုတဲ့ကွာသူတို့နဲ့သမင်းလက်ဆောင်စားနေတယ်ကွာသူတို့ဒီပြောမယ်ဆိုရင်ဒီမက်ဒီဖြစ်နေမှာတော့မှပဲသူငွေလေးထောက်မှပေးနေတယ်သူတို့နဲ့တခွဲ့တယ်အဲ့ဒီလူကအဲ့ဒီလူဟိုမိုက်ကယ်ကနေပြီးတော့မှငွေကြီးနဲ့ပတ်တယ်လို့သူတို့နဲ့သူတို့ခေါ်ကဇဝကတော့နည်းနည်းရိမ့်မိနေလောက်ပြီငါတို့တွေကကြာဆုံးတော့မှကြာဆုံးတော့မှသူတို့ငါတို့တွေကဆက်ပြီးတော့မှဟိုလူတော်သူတို့တွေကိုတောင်းတော့ပေးနေလို့ရှိရင်ငါတို့တွေကတော့ညက်တယ်လို့မရတော့ငါလည်းအလုပ်လက်ကြောတဲ့
လောက်လောက်လိုက်ပြီးတော့မဟုတ်ဘူးသူအဲ့လိုတွေ့တွေ့မှာပေါ့လေအဲ့လိုတွေ့ပြီးတော့မှငါလည်းရတော့ပုံမယ်ဟိုကလည်းပထမပေးထားပြီးတော့ပထမဟိုပြောမှဆိုရင်ဒီပြောမှဆိုဒီပတ်တိုင်းမှာဟိုငါးသိန်းပေးထားလို့ချင်းမငါးသိန်းပေးထားနောက်ပါမလဲသူငါးသိန်းလိုချင်မှာပေါ့ဒါပေမဲ့ဟိုကကျတော့အချိန်တွေကတော့မကောင်းတော့ဘူးမြန်မာသူကလည်းအတကုန်ငင်းနေဖြစ်တဲ့အတိုင်းဟိုလိုငါတို့ကဆက်ပြီးတော့ငါတို့တော်လိုက်ရအောင်အောင်မြင်တော့မှာမဟုတ်ဘူးလို့ဟိုသူကတော့အဲ့လိုတွေးလေအဲ့လိုတွေးတဲ့အချိန်မှာဟုတ်ဆက်မပေးတော့မင်းကအရင်တော့မပေးပြီအခုဘာလို့မပေးရလဲအားမရဘူးထောက်မင်းသားလိန်တာဆိုပြီးတော့မှဟိုကဆေးကြောင်ပြီးတော့မှမတော်ပြီးတော့ရှင်းလိုက်တာဖြစ်မယ်အနေထားကလေအဲ့လိုမျိုးတွေလောက်လိုက်တဲ့အချိန်မှာသူတို့ထောက်ဖို့အချိန်ချင်းဒီလိုမျိုးတွေဖြစ်သွားတဲ့ဟာကိုသူတို့လူအချိန်ချင်းပဲသူတို့တစ်ချိန်လုံးကသူတို့သမိတ်လောက်တော့စားရင်နဲ့ထောက်ပံ့ပေးနေတဲ့လူကိုရဲရဲဆက်ဆက်ဒီလိုမျိုးပြစ်တတ်လိုက်တဲ့ဟာကိုသူတို့လူတွေကဝိုင်းဘာလို့ဖုံးပေးတာလဲဒါတွေကိုစဉ်းစားလိုက်မယ်ဆိုလို့ရှိရင်ဒါတွေကိုစဉ်းစားလိုက်မယ်ဆိုလို့ရှိရင်ပေါ့နော်ဒီဝိုင်းတော့ဘရိုဘရိုဆက်မတော့ဝိုင်းဖုံးလဲမလွတ်တော့ဘူးမိုက်ကအနေဆုံးဟုတ်ပါတယ်ဟုတ်ပါတယ်အနေဆုံး20ပဲအနေဆုံးထောင်တယ်20မတော့မှန်းနဲ့ဒါပေမဲ့ယနေ့ချိန်ထိကိုသူတို့အဲ့ဒီဟိုနတိတို့ဘာလို့အဲ့ဒီဟိုမိုက်ကတပည့်တွေပေါ့နော်နတိတို့ဘာလို့မိုက်ကတပည့်တွေဒီလူတွေကိုတော့ဒါငါတို့ရဲ့တစ်ဖွဲ့တွေပါဒါငတိကဘယ်လိုအထင်လွဲပြီးတော့လှုပ်လိုက်တာပါဟိုတိတ်တဲ့လူတွေလည်းဆက်မတိတ်တဲ့လူကမိသားစုရှိတယ်တိတ်တဲ့လူမိသားစုတွေအတွက်သူတို့ဘာတွေဝမ်းနဲ့ကြောင်းပြောခဲ့ဒါတွေဆိုင်မကောင်းတဲ့ဆိုင်မကောင်းတဲ့ဘောနော်တကယ်တော့ဟိုတည်တဲ့လူကလည်းသူတို့တပ်လိုက်လို့တည်တဲ့လူတွေအတွက်ကိုသူဘာအဲ့တည်တဲ့လူသူတို့နဲ့အတူတူဟိုခမဲလာတော့သားလာတဲ့လူတယောက်ကိုရဲရဲပြစ်တတ်ပြီးတော့မှတကယ်တော့မျက်နှာကလေးပြင်းနဲ့ပုံထောင်ကြသွားတဲ့လူကိုသွားပြီးတော့ဟိုဒီယူနာအသက်ပြီးတော့မှတကယ်တည်သွားတဲ့လူပုံထောင်ကြလို့ကတည်တာမဟုတ်ဘူးလေတကယ်တော့သူတို့အချင်းချင်းတွေကိုပြန်သွေးကြည့်မယ်ဆိုလို့ရှိရင်တော့တော်တော်လေးကိုစိတ်မကောင်းတဲ့အရာလေးတွေ့ရပါတိတ်ဝမ်းနေရလေတွေ့ရတယ်အဲ့လိုအချင်းချင်းလဲသူတို့ဘက်ကိုမရက်တည်တော့ဘူးသူတို့ကိုမတော့ခံတော့ဘူးဆိုလို့ရှိရင်ဒီလိုမျိုးလောက်တယ်ဆိုတဲ့ဟာလေးကမျက်ဝါးထင်ထင်တွေ့လိုက်ရတယ်ကျွန်တော်ကမြင်တယ်ပေါ့ဒါဆိုဦးတင်ဆုံးသားတဲ့လူတယောက်ကအဲ့လိုမျိုးသူတို့ဟိုအဲ့လိုမျိုးလဲဆန့်ကျင်ရမှာလဲဆန့်ကျင်မယ်ဒါဒီငွေကြီးကိစ္စနဲ့ဆိုတာတော့ပဲကိုရီးယားသိထားတာဖြစ်တဲ့အတွက်ကြောင့်တကယ်တမ်းသူတို့အဖွဲ့တွေကလူဆိုတာကိုရီးယားသိထားတဲ့အတွက်ကြောင့်ပို့အဖွဲ့တွေကလူဖြစ်သွားတဲ့ဟာကိုရက်တဲ့အတက်ခံရတယ်အဲ့ဒီဆိုဦးမှလည်းမိသားစုတွေရှိတယ်အဲ့ဆိုဦးရဲ့မိသားစုတွေကိုသူတို့ဘာကြီးတာဝန်မှုတာဝန်ခံမှုအဲ့ဒီအနီ၆ခံနဲ့ထောက်ဖို့ဆိုတဲ့အနီဆိုဦးရဲ့မိသားစုတွေကိုဘာတွေများဆက်လက်ပြီးတော့မှယုံကြည်မှုဆက်လက်ရည်တည်မှုအတွက်ဘာတွေများလုပ်ပေးလဲလို့မေးရင်ဒီသူတို့ဘာလို့ရှင်းမလဲအဲ့ဒါလေးပဲပြောနေမှာကိုအဲ့ဒီမှာဗျကျွန်တော်တို့ကတော့ကိုနိုင်ငံသားဖြစ်တဲ့အတွက်ကြောင့်မလို့သူနိုင်ငံသူများနိုင်ငံသားကိုဒုက္ခရောက်တာတော့ဟိုမမြင်မြင်ပါဘူးတိုးတော်လဲဒါကသူ့ရဲ့ဟိုသူ့ရဲ့ရုံမှမှုပေါ်မှာသူပြန်ခံရတာပေါ့နော်ကျွန်တော်တို့ကဟိုဝမ်မဟုတ်တော့မနေတော့အဲ့တော့ဒါပေမဲ့ကျွန်တော်တို့ကဝမ်းလည်းမသားသလိုဝမ်းလည်းမနေဘူးဒါပေမဲ့မိုက်ကယ်အဲ့လိုဖြစ်သွားတာကိုဝမ်းနေဝမ်းနေမှုမရှိဘဲနဲ့ဝမ်းသာနေတဲ့လူတွေကသူတို့မိုက်ကယ်ပတ်ဝန်းကျင်မှာရှိတယ်ဗျအဲ့ဒါကမိုက်ကယ်တို့ထောက်ခံတဲ့လူတွေပါပဲအဲ့ဒါကဘာလဲဆိုတော့မိုက်ကယ်ရဲ့မိမအိုးကောင်းတယ်ဗျအိုးကောင်းသေးတယ်အိုးကောင်းသေးတော့မိုက်ကယ်မရှိရင်တော့ဒီတော်မတော့ငါချိတ်လို့ရမယ်ဆိုတော့ဟိုတွေးပြီးတော့ပျော်နေတဲ့ကောင်ရှိတာပေါ့နော်ရှိနေတာအဲ့ဒါလည်းစိတ်မကောင်းသေးဘူးနောက်တော့ပို့ပြီးတော့စိတ်မကောင်းသေးတာဘာလဲဆိုတော့အယူကြီးအတွက်ပေါ့နော်အယူကြီးအတွက်ဒီပေါ်လိုက်မှာမိုက်ကယ်ကပို့ဖို့လုပ်ပေးတယ်လုပ်ပေးတဲ့အပေါ်မှာမိုက်ကယ်ကထောင်နှန်းဆန်ရတော့ထောင်နှန်းဆန်နေပြီပေါ့ဗျအဲ့တော့အယူကြီးကတည်းကတော့မကူညီတာပေါ့ပေါ့နော်ဘာလို့များမကူညီတာလဲပေါ့နော်ဒါကလည်းစဉ်းစားတာပေါ့နော်အယူကြီးကဘယ်ဘာမှမဟုတ်တလို့ဟိုအယူကြီးအတွက်အလုပ်လုပ်ပေးတဲ့သူတွေဆိုလည်းအယူဆန်လိုက်ပြီးတော့မှစာပွဲပေးနေမှာမဟုတ်ဘူးဆိုတာကဒါအဖြေပဲနောက်တစ်ခုကဒီအန်ဒရွိုင်းလိုက်မှာဒါ PDF လေးတွေကိုခေါ်ပြီးတော့မှသူဒီအလူခံပေးလိုက်တဲ့ကိစ္စပေါ့နော်အဲ့ဒီမှာဆိုလို့ချင်းလေခြေတော့ပြတ်သွားလို့အယူကြီးချီမှာအကူကြီးတောင်းတာတော့မှမြန်မာငွေကျပ်တသိန်းမပြည့်ဘူးတဲ့ခြေတော့ပြတ်သွားတဲ့လူကိုကူညီတာကျော်စဉ်းစားလို့တော့မရဘူးဗျာစဉ်းစားလို့တော့မရအဲ့တော့မိုက်ကယ်ကတော့ထောင်ထဲဆန်သွားတော့သူမိမကတော့ဘယ်သူအုပ်မလဲတော့ကျွန်တော်တို့စောင့်ကြည့်ရမှာပေါ့ဗျာ20ဆိုတော့မဆောက်တော့ပါဘူးเนาะမိုက်ကယ်မိမပုံစံကြည့်ရတာတော့မဆောက်တော့ဘူးမိုက်ကယ်ကိုဆောက်မှာတော့အဲ့တော့ငဆိုင်လေးကလည်းကြိတ်ကြံကြံနေမှာငဆိုင်လေးဒီဟောကြိတ်ကြံကြံနေမှာပြောလို့တော့မရဟုတ်ပါဘူးပြောတော့ကိုကျွန်တော်ပြောလိုက်တဲ့ဟာလေးနဲ့ကျွန်တော်ဟိုတခါသူတို့မိုက်ကယ်ဇာတာကိုဖတ်ပေးလိုက်တဲ့ဟိုအမျိုးသမီးနဲ့ပေါ့เนาะအဲ့ဒီအမျိုးသမီးကကသူတို့ဟိုမှာလို့ဒီမှာလို့နဲ့နောက်ဆုံးကျွန်တော်သိရတော့ထိုင်းနေရနေပြီးတော့မိုက်ကယ်ရဲ့ဇာတာကိုဖတ်ပေးလိုက်တယ်ဆိုပြီးတော့မှသူဟိုကလားလို့ဘာမှဘာတယောက်ကတော့ဘာမှပုံနဲ့ပဲတယောက်ကတော့ကလာလို့လို့ဟိုနတ်ပူးတဲ့လို့လို့ဘာလို့လို့ဟိုဘောင်းဆွဲလို့လို့ ਨੇ အဲ့ဒါကိုမိုက်ကယ်ဇာတာကိုဖတ်ပေးလိုက်တဲ့ဟာကိုကျွန်တော်ကြည့်လိုက်တဲ့အချိန်မှာအဲ့ဒီမိုက်ကယ်
ပြန်ပြီးတော့လုံးပါမယ်လို့ပြောလိုက်တဲ့အချိန်မှာမိုက်ကယ်မင်းကဘယ်လောက်မှဒေါသထွက်သွားလဲဆိုတဲ့အဟောင်းအဲ့ဒီတော့ပြောလိုက်တဲ့ live ကိုကြည့်လိုက်ရမိုက်ကယ်ပြန်လို့မှသူ့မင်းကတော့ကြောက်နေတာပြန်လို့မှကြောက်နေတယ်ဟာအဲ့ဒါခုနေရောက်ပေါက်ခွဲတာလေခုနေရောက်ပေါက်ခွဲတာကြည့်ပြီးတော့ဩခုနေရောက်ပေါက်ခွဲတာကြည့်ပြီးတော့အစောနာကိုသောပါတူပြောလိုက်တဲ့ဟိုဘာလဲဘာလဲပေါ့နော်ဘာလဲဘာလဲအေးအဲ့အားလေးနဲ့ဆက်ဆက်ကြည့်မိလိုက်တာပေါ့ကျွန်တော်အားလေးတွေ့လဲတွေ့ရခုနေရောက်တော်တော်ပေါက်ခွဲသွားလေအဲ့ဒီဟိုခေါင်းဆွဲလို့လို့နတ်ဆွဲလို့လို့နဲ့ဟိုတယောက်ကဟိုပါတာဘာမှမသိပါဘူးအဲ့ဒီနောက်သူတို့ဟောလိုက်တာမကြဘူးပြန်ထွက်လာမယ်လို့ပြောလိုက်တဲ့ဟာကိုကတော်တော်ပေါက်ခေါ်တော်တော်ပေါက်ခွဲသွားအဲ့လိုပြန်ထွက်လာမယ်လို့ပြောလိုက်တာအားအားလေးကိုကြည့်ပြီးတော့ဩဒီလူတွေဟာဒီလူတွေပေါ့နော်ဒီလူတွေကဒီလူတွေပေါ့အဲ့လိုမျိုးတွေးမိပါလေတော့ထွက်လာမှာဗျအသေးထွက်ပဲပြင်မှာအချင်းထွက်တော့မဟုတ်ဘူးထွက်လာမှာအချင်းထွက်ဘုရားဘောင်းရရှိတယ်အဲ့ဒီဟိုဘောင်းရတစ်ယောက်ပြောလိုက်တာဘောင်းရတစ်ယောက်တော့မဟုတ်ဘောင်းရတစ်ယောက်နဲ့သူပေါင်းပြီးတော့မှအဲ့ခိုင်းထဲမှာရှိနေတဲ့လူအဲ့ခိုင်းထဲမှာရှိနေတဲ့မျိုးသမီးတစ်ယောက်ပဲအဲ့ကိုမငယ်နဲ့ပတ်သက်လို့သူဇာတာကိုတွက်လိုက်တဲ့အချိန်မှာဘာဖြစ်တယ်ညာဖြစ်တယ်ဘာတွေလဲမသိဘူးသူမှစီးပြီးတော့ကလားလို့သူဟိုကလေးလို့ဘာတွေဖမ်းလို့ယူအဲ့လိုစီးပြီးတော့သူအဲ့လိုဟောလိုက်တဲ့အချိန်မှာနောက်နေကြနောက်တစ်ပတ်လောက်ကြာတော့မှကိုမငယ်မိန်းမဒီဟာတွေပြောလို့သူမကြိုက်ဘူးဆိုပြောမှာအမေပြောလိုက်တယ်ဟိုကပြောလိုက်တာဘယ်လောက်ဆိုပြန်ထွက်ပါမယ်ဘယ်လောက်မှမကြောက်ဘူးရပိုင်းနဲ့ပြန်ထွက်မှာလို့အဲ့လိုပြောလိုက်တယ်ဟိုကတော်တော်လေးဒေါသထွက်သွားတယ်ကိုမအဲ့ဒီမိုက်ကလေးမိမတော့ဒေါသထွက်ပြီသူတို့ပြောလိုက်တော်တော်သူတို့တင်းသွားတာလေအဲ့ဒီစာတွေကိုကြည့်ရအောင်ဟောအေးဒီလိုမျိုးတွေတော့ဖြစ်မှာပါဟိုဆောင်းကကိုသောဘာတို့ပြောလို့မိုက်ကမိမနည်းနည်းဟိုအရွယ်လေးအရွယ်စားလေးရှိတဲ့အချိန်လေးအနေထားမျိုးလေးနဲ့သူကအန်ယူကြီးဝင်ကြီးတွေကဖေးမမယ်လို့ထင်ပါတယ်ကိုကြီးစောင့်မမယ်လို့ထင်ပါတယ်ပေါ့နော်ဟုတ်တယ်မိုက်ကမိမနဲ့မိုက်ကရုပ်နဲ့တည်တည်မိုက်ကရုပ်ကအာကုတ်တူများလာလို့ဒီကောင်အရွယ်တော်တော်ကြာအရွယ်ကြာမိုက်ကမိမကအရွယ်တင်တယ်ဗျနော်အရွယ်တင်တယ်အရွယ်တင်တော့အရွယ်တင်တာပေါ့ဗျာနော်အဲ့တော့အရွယ်တင်တော့မိုက်ကလည်း तू ကဟိုသိပြတယ်တဲ့သဘောပေါ့ခုတော့မိုက်ကပြန်လွတ်လာမယ်ဆိုတော့ तू ကမလိုလားဘူးဆိုတော့မိုက်ကအလှခံပေးပြီးတော့မှဘုံသားတဲ့ပတ်စံတုတ်ကလည်း तू ကပိုက်ထားတာဗျအဲ့တော့နောက်တစ်ယောက်ငယ်လေးနဲ့မြန် तू ကအဲမူစကူဒူးမယ်ဆိုတဲ့အစီအစဉ်ရှိတော့တယ်ဗျဒါမဲ့သူ့ကိုဘေးရနေပြီးတော့ဟိုတိတ်ခိုက်နေတဲ့အဲမှာတော့ဟိုငစီလဲပါရင်ပါမှာပေါ့ငစီနော်ဟိုမိုက်ကဟိုရုပ်ပရခံသွားလို့နော်ဟိုလွတ်မှာပါလို့ပြောလိုက်တဲ့ငစီပေါ့ဟိုရည်ရချက်ချစ်ချစ်နဲ့မြတ်မိုက်ကဒါတွေကျူးလွန်ခဲ့ပါတယ်လို့မြတ်အတင်းထိုးထည့်ပလိုက်လားမသိဘူးသူကကြည့်စုအဲမိုက်ကရဲ့မျိုးသမီးတွေကကြည့်စုဆောင်းမမှာပေါ့နော်ကြည့်စုဆောင်းမမယ်လို့ခင်ဗျာကြည့်စုပြီးတော့ဆောင်းမပြီးအဲ့လိုအနေထားမျိုးလေးတွေတော့သိပါတယ်သူတို့အနေထားမျိုးလေးတွေငါဒီလိုပါတို့ဆိုတာကြည့်ရင်သူပြောနေတဲ့အနေအထားမျိုးတွေကတကယ်ပဲငါဒီရဲ့ဝိဒါဒီမာကယ်ရဲ့အမျိုးသမီးပေါ်တောင်းနေရှိတော့မယ်လို့လည်းထင်ပါတယ်တောင်းနေရှိနေပဲတကယ်လည်းကြည့်ရှုဆောင်းမမယ်လို့လည်းထင်ပါတယ်ပေါ့နော်ဒါလေးပဲပြောချင်ပါတယ်ကိုဘီဂျီရဲ့လဲတဲ့ကင်းပြီးတဲ့ကိုထိန်းချုပ်လို့ရပြီရဲ့မြန်မာနိုင်ငံစာဒီမုံလာကြီးကကြီးတာပေါ့နော်အဲ့တော့ဟုတ်ကင်းရီတွေးစီးပေါ့ဗျာကင်းရီတွေးစီးဖို့ပဲကျွန်တော်ပြောချင်တာပေါ့တွေးစီးဖို့ပြောတဲ့အခါမှာကင်းရီတွေးစီးပါလို့ပြောတဲ့အခါမှာရုပ်မာတဲ့နေရာမှာတွေးစီးခိုင်းတာမဟုတ်ဘူးเนาะရုပ်မာတဲ့နေရာမှာတွေးစီးခိုင်းတာပေါ့เนาะတိုင်းမားတွေကတွေးစီးဖို့ကျွန်တော်ကင်းရီလူမျိုးတွေတွေးစီးဖို့လိုတယ်တွေးစီးဖို့ဆိုတဲ့အခါမှာတိုင်းပြည်ငြိမ်းချမ်းဖို့အတွက်ကိုတွေးစီးရမယ်เนาะတိုင်းပြည်အတွက်ကိုတွေးစီးဖို့လိုတယ်အဲ့ဒါဟိုတွေးစီးဖို့လိုတယ်ဒီလိုစက်ဖြတ်ဖို့လိုအနိုင်ကျင့်ဖို့ဟိုနေသူစက်ပုံစံမျိုးနဲ့တွေးစီးလို့မရအဲ့တော့အခုကင်းရီပြည်နယ်မှာလက်နက်ကိုင်အဖွဲ့အစည်းအများကြီးရှိတယ်သူစတန်လုပ်နေကြတယ်နော်ဒီရုပ်မှာကအများကြီးကြားအဲ့ပေါ်မှာသွေးစည်းဖို့မဟုတ်တိုင်းပြည်ငြိမ်းချမ်းပြီးတော့မှတိုင်းပြည်တိုးတက်ဖို့နော်မြန်မာနိုင်ငံတနိုင်ငံလုံးအတိုင်းတော်တွေးတော်ပြီးစဉ်းစားပြီးတော့မှလုပ်ဖို့အဲ့လိုနေရာမှာကိုယ်ညောင်းတာကျွန်တော်ပြောချင်တယ်နောက်တော့ဒီအန်ယူဂျီကဟိုတိုးတက်ရမယ်ဆိုလို့ချင်ဗျအများကြီးဗျဒီဖြိုးစီရာတို့တို့ဂျင်မီတို့ဆိုရင်လည်းဒါအန်ယူဂျီအတွက်အလုပ်လုပ်ရင်းနဲ့ရုပ်မှာခဲ့ကြတာဗျလုံးဝဆက်ဟိုတော့ကျုပ်ကနာဆာကတေတံပေးပလိုက်တယ်တေတံပေးလိုက်တော့ဒါကတော့ကျွန်တော်စဉ်းစားတဲ့အပေါ်မှာပေါ့နော်ဘယ်လိုလဲကျွန်တော်ကပြည်နေတာမပေးတေပူလားဆိုတာတော့ကျွန်တော်ဝေခွဲလို့မရသေးဘူးဗျာဘာလို့လဲဆိုတော့အကြောင်းတရားတွေတော့ရှိပါဘူးနော်နာဆာကလည်းသူကစားခြင်းနဲ့ကစားွက်တွေကို तू ကကစားမှာပေါ့အဲ့တော့အဲ့ဒီကိစ္စတွေမှာလည်းဘာမှမလုပ်နိုင်ဘူးဗျာပြီးတော့ဒီခိုင်းနိုင်ငံမှာအဖန်ကားရတဲ့မိုက်ကယ်လူတက်မှုနဲ့အရှင်းချင်းတက်ပြီးတော့မှအောင်လဲဝင်ရတဲ့ခိုင်းဒီကလည်းအင်ဒီယာဝင်ကြီးတွေကဘာမှအကူအညီတာမရှိဘူးလားနောက်တစ်ခုကထိုင်းနိုင်ငံမှာရှိတယ်ထောက်ဖို့တွေပေါ့နော်ထောက်ဖို့တွေရောမိုက်ကယ်ကလူတော်လူကောင်းပါလို့တွေးနေတဲ့လူတွေထိုင်းနိုင်ငံအစိုးရကိုဆန္ဒပြပါလားမင်းတို့ဆန္ဒပြကြည့်လိုက်ပါလားငါတို့မိုက်ကိုချက်ချင်းလို့တို့
ရောဟမ်ငါတို့မပဲဟိုချက်ချင်းလို့ချက်ချင်းလို့ဆိုကြဆန္ဒတော့ပြပါပြရဲတော့တကောင်းမကြည့်ပါဘူးတော့ပြရဲထပ်ပြီးတော့အထမ်းခါပါဆိုတော့မသိဟိုမိုက်ကယ်ဟိုမသိကြအောင်ဆောင်နေကြတာအခုကမိုက်ကယ်ကိုမသိကြအောင်ဆောင်နေကြတာအဲ့ဒါလေစိတ်မကောင်းသေးဘူးမိုက်ကယ်ကတော့သွားပြီအနည်း20လောက်ကတော့ဂျေးအောင်ပြီကံကောင်းရင်အဲ့ဒါကံကောင်းရင်အဲ့ဒါကိုစေတုတက်လို့တင်သေးဦးမှာငါကံကောင်းရင်ကံကောင်းရင်အဲ့ဒါမိုက်ကယ်တက်ထားတာကဒီတယောက်ပဲမဟုတ်ဗျာအများကြီးတက်ထားတာရှိတယ်နော်ဒီကောင်းလေးဒီကောင်းလေးအများကြီးတက်ထားတာရှိတယ်အဲ့ဒီကိစ္စတွေပါပေါ်သွားရင်မိုက်ကယ်ကတည်တယ်မဲ့အတိကျွန်တော်တို့တချို့တော့ထားတယ်သူ့ဘယ်တက်တယ်မဖိုင်လို့ဘူးဒီမိုက်ကယ်တို့တက်ထားတဲ့ဒီလိုအများကြီးတက်တယ်တက်တာကပေါ်ဟိုစစ်စစ်ပေါ်ပေါက်လာရင်မိုက်ကယ်တည်တယ်မဲ့ပေါင်းဘောနော်ဘယ်နည်းတော့မိုက်ကယ်မင်းမတော့မဲနိုင်ခံမှာပေါ့ဘူးသူကလည်းသူခေါင်းခေါက်ပြီးတော့မှ small လေးဆွဲမဲ့တော့ရှိတယ်ဘာကြောင့်လဲဆိုတော့အလူငွေတွေ तू အထုတ်တယ်တိုင်ထားတာလေမဲမိုက်ကယ်ပဲမိုက်ကယ်လွတ်လာတာတော့ဘယ်လက်ခံတော့မလဲ small ဆွဲပြီးတော့ဒီမှာ तू ကအဲ့အထုတ်နဲ့ပျော်တော့မှာဆက်တော့စိတ်မကောင်းနေရပါဘူးမိုက်ကယ်နဲ့ပတ်သက်လို့ကကြတော့ဒီ तू ကအချိန်ချင်းကျင်းမှုတွေကျူးလွန်ထားတဲ့လူဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုတော့ထိုက်တဲ့နဲ့ပြန်နံပေးဖို့တန်တယ်လို့ပဲပြောရမှာကျွန်တော်အနေနဲ့ပြောရမှာ။ဘာကြောင့်လဲ?နိုင်ငံရေးပြည်တွင်းပြည်ပမှာရှိနေတဲ့ဒီသူတို့ NLD ကိုမထောက်ခံတဲ့မိသူ့ကိုမဆို NLD ကိုမထောက်ခံတဲ့လူတိုင်းကိုဒုက္ခပေးဖို့အတွက်ဖွဲ့စည်းထားတဲ့မိုက်ကယ်မှာဖွဲ့စည်းသူ့မှာချစ်တဲ့ကြော်တော့ရှိတယ်လို့ကျွန်တော်ကသိထားတယ်။သိထားဖြစ်တယ်ဆိုတော့မိုက်ကယ်နောက်မှာဒီစီသူတို့ဆိုတာမိုက်ကယ်ရဲ့တပည့်။ထိုင်ဆိုရကမိုက်ကယ်နဲ့စီသူနဲ့ပတ်သက်ဆက်တဲ့မိုက်ကယ်လူရအကြမ်းဖက်သမားစီတူဆိုတာအဲ့ဒီမိုက်ကယ်ကိုဖမ်းမိတဲ့အချိန်မှာကိုစီတူရေကျွန်တော်ဖမ်းမိသွားပြီလို့ပြောလိုက်တာထိုင်သူကဘာလို့မလိုက်တာလဲ။ဒါဒီစဉ်းစားကြည့်။သူပြောလိုက်တာနော်။မိုက်ကယ်ပြောလိုက်တာကိုစီတူကျွန်တော်ဖမ်းမိသွားပြီ။ကျွန်တော်ဒဏ္ဍာရီဆင်းလိုက်လို့ဆိုပြီး तू ပြောလိုက်တဲ့ဟာကိုဘာလို့ထိုင်သူကမလိုက်တာလဲ။အဲ့ဒါလေးကိုကျွန်တော်စဉ်းစားကြည့်တယ်။စဉ်းစားကြည့်တော့စီတူဘာလို့ယနေ့ချိန်ဆက်ပြီးထောင်းနိုင်တာလဲ။တော်တော်လေးကိုစင်လာနေတယ်ကျင့်အင်းအဲ့ဒီမှာကျွန်တော်ထပ်ပြီးစဉ်းစားလိုက်ခါကျတော့ထိုင်းနိုင်ငံမှာရှိနေတဲ့မြန်မာတန်ရုံထိုင်းနိုင်ငံထဲမှာဒီမြန်မာနိုင်ငံကိုတော်လှန်ပေါ်ကနေတဲ့အစိုးရအကြမ်းဖက်သမားတွေနဲ့ပတ်သက်လို့ဘာတစ်ခုမှသူတဲလို့တာမရဘူးလားမြန်မာတန်ရုံမလို့ရှင်းမလားဘာတွေများဒီတည်တဲ့ဆိုကမြန်မာနိုင်ငံတည်တဲ့ဆိုကကိုထိုင်းနိုင်ငံမှာရှိနေတဲ့အကြမ်းဖက်သမားတွေနဲ့ပတ်သက်လို့ဟိုအချက်လက်ကိုရေးအချက်လက်တွေဘာတွေများပြန်တင်ပြရရှိတယ်ဒါတွေကျွန်တော်ကမသိတော့မသိဘူးတင်ပြထားရှိတယ်ဆိုလို့ရှိရင်ရှိမရှိမြန်မာထိုင်းနိုင်ငံမှာရှိနေတယ်မြန်မာတိုင်းရောကရှိမရှိဆိုတဲ့ဟာလေးတွေကတော့ကျွန်တော်တို့ကသိတယ်ပဲကျွန်တော်ကသိခွင့်ရတယ်မှာရမှာပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်နှင်းနဲ့ရှိပြီးကြားနေပြီထိုင်းနိုင်ငံမှာရှိနေတဲ့ဆွေရောက်အကြမ်းဖက်သမားတွေဒီမြန်မာနိုင်ငံကိုမြန်မာနိုင်ငံကိုမိမျိုးလုံးနဲ့ဒီမြန်မာနိုင်ငံကိုတော်လှန်တာပြတ်တာမြန်မာနိုင်ငံကိုတော်လှန်တယ်ဆိုတာကသူကတော်လှန်ရေးဟုတ်ပြီဒါသူကပြည်ထောင်နဲ့ပြန်မလာဘဲနဲ့သူကပြည်ပနဲ့ပြည်သူအော်ကြိုက်ပေါ့ရပြန်တယ်ဖြစ်အဲ့ပြည်ထောင်မှာရှိနေတဲ့လူတွေကိုတတ်ဖို့ဖြတ်ဖို့အတွက်ငွေကြေးထောက်ပံ့ပေးနေတဲ့နေပိတ်နေထိုင်းနိုင်ငံနေရနေပြီးတော့မှအလူခံနေတဲ့လူတွေဗီဒီယိုဖိုင်တွေနဲ့တက်နေတာထိုင်းနိုင်ငံထဲမှာရှိနေတဲ့မြန်မာတန်ရုံသူတို့မြတ်လုံးတွေဘယ်သူထိုးပါတာလဲ။ထိုင်းနိုင်ငံထဲမှာရှိနေမြန်မာတန်ရုံကလူတွေတန်အမတ်တွေခင်ဗျားတို့ပါလုံးနေ။ခင်ဗျားတို့ဒီလူတွေကမြန်မာနိုင်ငံထဲမှာအစိုးရအကြမ်းဖက်သမားတွေကိုထောက်ပံ့ပေးနေတယ်အကြမ်းဖက်ကိုဘယ်နိုင်ငံကထောက်ပံ့လဲဘယ်နိုင်ငံကလက်ခံလဲအကြမ်းဖက်ကိုထိုင်းနိုင်ငံကအကြမ်းဖက်သမားလို့ပြောရင်လက်ခံမလား။ခင်ဗျားတို့မြန်မာတန်ရုံကကိုသတို့ဆောက်ပြောလို့ဆိုဘာနာရိုက်ကြီးကိုတိုက်ခါတာအဲ့ဘာနာရိုက်ကြီးနဲ့ခင်ဗျားချမ်းသာနေနေတာလားထိုင်းနိုင်ငံထဲမှာရှိနေမြန်မာတန်ရုံဘာနာရိုက်ကြီးတို့ကွဲလာမှကြောက်နေတာလားအဲ့ဒီကအစိုးရအကြမ်းဖက်သမားတွေကငွေကြေးကောက်ခံမှုကခင်ဗျားတို့တန်ရုံကဝန်ထမ်းတွေကိုထောက်ပံ့ပေးနေလို့ခင်ဗျားတို့ဘာလို့မှဘာလို့အရင်ဘာမှအရေးမကြီးဘူးလားဒါတို့ပြောရင်ခင်ဗျားတို့တန်ရုံဘယ်လိုပြင်ကျင်းမလဲခင်ဗျားတို့တွေကြောက်မြန်မာနိုင်ငံထဲမှာမြန်မာနိုင်ငံကိုရှင်းနေတဲ့ပြည်ပမှာကြောက်နေတဲ့နိုင်ငံသားတွေနဲ့နာတယ်ဘာလို့နဲ့နာလဲဒီပြည်ရည်ကိုမထောက်ပါနေပေမဲ့မထောက်ပါလို့ချင်းတလန်ဆိုပြီးတော့ဆွတ်ဆွဲနေတဲ့အတွက်ကြောင့်မလို့
မခရိုင်တာပေးနေရတယ်ခင်ဗျားတို့တန်ယုံရလူတွေနားမျက်စိမကန်းလာပါဘူးနော်ထိုင်းမှာရှိနေတယ်မြန်မာတန်ယုံကမှာရှိနေတောင်းရှိတဲ့လူတွေလူကြီးလူငယ်တွေနားမျက်စိကန်းနေလို့မထင်ပါဘူးခင်ဗျားတို့တွေကဝေသားများတာလုပ်နေလားလို့ကျွန်တော်ဆရာလိုက်ပြောရတာဒါတော့ပဲကိုတော့ပါတယ်ဒါတော့ဆိုလို့ရှိရင်တော့လောလောဆယ်မှာထင်ပါရဲ့နော်ဟုတ်တယ်တန်ယောကဆောက်လို့မလုပ်တော့ဘူးเนาะတန်ယောကဆောက်လို့မလုပ်လို့လဲဒီအကျံပတ်တွေကထိုင်းနိုင်ငံမှာဟိုဆောက်တယ်ဘာမှဖွင့်နိုင်နေတာကထိုင်းနိုင်ငံမှာရှိတဲ့တန်ယောကတာမှုတာမတ်တွေပေါ့เนาะဆောက်လို့မလုပ်လို့ဒီကောင်တွေဆောက်လို့မလုပ်တော့ပြည်တွင်းထဲမှာအေဂျင့်ဆိုတာနေထိုင်နေတဲ့ပြည်သူတွေဒလန်တချို့ဆိုပြီးတော့အသက်ခံနေရတာပေါ့ဗျာထိုင်းနိုင်ငံမှာရှိတဲ့တာမှုတာမတ်တွေဖက်ခွက်စာခွေးတောင်သားများကဆောက်လို့မလုပ်တာပေါ့เนาะအဲ့တော့ဒီမှာခုဖက်ပြမတ်လေးတစ်ခုရေးလို့ဟိုခွေးပိမာသားဝဲသားပေါ့ဗျာဟိုဒေါနာဒေါနာတောင်မှာပုံနေရတလားပေါ့နော်အောင်စီရစစ်ကြောင်းဘယ်ရောက်သွားလဲဆိုအောင်စီရစီဘယ်ရောက်သွားတယ်အောင်စီရစစ်စီရင်းမှမသိစစ်ကြောင်းမှမသိဒီကောင်ဟိုတနေ့ကဟိုတလောလေးကလည်းချင်းပြပြီးပြီစစ်ကြောင်းမဟုတ်ဘူးစစ်စင်ရေးစစ်စင်ရေးအောင်စီရစစ်စင်ရေးဦးအောင်တရားထိုင်းနိုင်ငံကိုတိုက်တော့ဘယ်လိုတိုက်လဲအဲ့တော့မင်းထိုင်းနိုင်ငံမှာနေရလေးလာအဲ့တော့အောင်စီရစစ်ကြောင်းမဟုတ်ဘူးအောင်စီရစစ်စင်ရေးเนี่ยตั่วแท้ไล่ตาเมรุ KNU รุ KNN นี่รุเนาะ TNN นี่อ่ะมาโหโหนี่กอตูเล้รุบ่ารุเบเปี้ยกုံน่ะเบยောက်ตั๋วรุนะมะวรีမျိုးသိန်းรุกอกรีမျိုးသိန်းรุติงงานญีหนองသိန်းรุเมรุลุไล่ได้ผักกั๊ดซ่าริเบยောက်วะรุอะกูติ้งไล่ไปล่ะเอ้อละออนเตียสิทธิ์ชินเยอ่ะเมรุพินแตโลตั๋วละกูโลไล่ก็เมรุบ่าผิดตั๋วละเอ้อมาคุยตั๋วดูๆโอเคอ่ะเตียนจ่ามาปีดิอ่ะล้างนี่เราไม่ก้าวหน่ายเมรุผิดตั๋วละอะพี่အဲ့ဒီမှာပုံပြီးတော့ကန်ဆိုးတာကမင်းတို့ကန်ထက်ဆိုးတာပါလေဆိုတော့ပုံမှာဆွဲရှိသူကမင်းတို့ပတ်ပတ်ပြီးတော့ဖင်ထက်လိုသွားသေးတယ်အဲ့ဒါကမင်းတို့ကန်ထက်ဆိုးတာဟုတ်ပုံမှာဝမ်းကျင်းအောင်ထားလိုက်အောင်အဲ့ဒီကန်ဆိုးတာမင်းတို့ကဆွဲရှိသူကကြောတက်ပြီးတော့မင်းတို့တဲချမ်းပတ်ပြီးလိုသွားတာအမဟုတ်တောင်းရင်မြစ်ကြီးကတဲချမ်းကိုကုတ်ပြီးတော့မင်းတို့ဖင်ထက်ကိုပတ်ပြီးတော့လိုသွားတာအမတော်တော်ခံလာရတယ်မဟုတ်လားအဆင်ပြေလားအဲ့ဒါအောင်ညာစစ်စစ်ဘယ်ရောက်သွားလဲမမေးနဲ့မင်းတို့မေးရမှာအောင်တရားစစ်စင်ရေဘယ်ရောက်သွားလဲလို့မေးတာထက်မြဝတီမျိုးသိန်းတိုက်ပွဲတို့ကောင်းကင်မျိုးသိန်းတိုက်ပွဲတို့ခေါင်းတွေတက်လူခံလိုက်တဲ့ငွေတွေဘယ်ရောက်သွားတာတုန်းအဲ့ဒီမျိုးသိန်းမဆိုးတဲ့ကောင်တွေကဘယ်ရောက်သွားတာတုန်းလို့မေးရမှာမျိုးသိန်းနဲ့ဆိုးတဲ့ကောင်တွေဘယ်ရောက်သွားတာတုန်းလို့အဲ့ညာရင်စစ်စင်ရေမတိုင်ခင်ပါတော့ရေကုန်းကိုဖြစ်စင်နေပါတယ်လို့အဲ့ဒါလေးကျွန်တော်နည်းနည်းလေးပြောပြနေတယ်လက်ပြအဲ့သေးပါဘောနော်အဲ့အဲ့သေးပါဖုန်းလုံးနဲ့အဆင်ပြေသွားပြီလို့မင်းကြီးကြီးပါရွှေကုန်းကိုဖြစ်နေတယ်ပါတယ်လို့အဲ့သေးပါဖုန်းလုံးနဲ့အဲ့သေးပါအဆင်ပြေသွားပြီလားလို့ဇာချီလို့ပြောရနော်ဇာချီချင်းလက်ပြေးလိုက်ဗျာအဲ့ကောင်ဆောက်ွက်ပြပြီးတော့တက်ပြောခိုင်းလိုက်ဘယ်လိုလဲဘယ်လိုလဲတန်းပိုင်ဆိုတဲ့ကောင်တန်းပိုင်ဆိုတဲ့ကောင်ကျွန်တော်ထင်တယ်ကျွန်တော်ထိုက်တာအကောက်ပုံးနဲ့ဗျာကျွန်တော်ထိုက်တာရှင်းတယ်လည်းမနဲ့ရယ်မနဲ့အလဲကအလဲကဒီရောစားချင်းတက်လာခဲ့မင်းညနာမပြရင်တောင်မှပဲเนาะတက်လာခဲ့ချိန်လည်းမချိန်ရဘူးဖုန်းကောင်းမယ်ပြောပြီးတော့မင်းဖုန်းကောင်းမယ်ဆိုလို့ငါစောင့်နေတာကွာမင်းအခုချိန်ဒီဖုန်းလည်းမကုန်ဖုန်းချိန်လိုက်ထွက်လိုက်နေဘူးသူကလုံးနေရတယ်မသိဘူးငါချိန်နေရဘူးဒီမှာမင်းငါဖုန်းလို့ခေါ်ဒီမှာငါဖုန်းနဲ့ပြပြီးမလို့မင်းတို့ခွေးပေမသားကိုခေါ်ရဲလဲဆိုခေါ်လိုက်အဲ့မှာငါဖုန်းနဲ့ပါတော့เนาะအဲ့ဒါငါဖုန်းနဲ့ပါမင်းတို့ဇာချင်းခေါ်လိုက်เนาะဇာချင်းခေါ်လိုက်အဲ့ဒါငါဖုန်းနဲ့ပါချင်းနဲ့ခေါ်လိုက်နေဘူးလေဟာချင်းနဲ့ခေါ်လိုက်ဘူးလုံးနေရတယ်ချင်းနဲ့ပြန်ခေါ်လိုက်ချင်းလုံးပြန်ထွက်လိုက်နေလုံးနေနိုင်ငံတော်ဘာကြောက်ကိုထင်းတယ်လို့သုံးနေတာလို့မပြောအောင်ငါကြီးကပြည်သူတွေကြီးကအတင်းအဓမ္မနဲ့ဟို project ဒီ project ခေါင်းစဉ်တက်ပြီးတော့မှတောက်ထားတဲ့ဆက်ဆံနေပေါ့ကွာမြောက်ဘူးမြို့သိမ်းတိုက်ပွဲလို့ public မြို့သိမ်းတိုက်ပွဲလို့ဆိုပြီးတော့တောက်ထားတဲ့ဆက်ဆံနေကိုထင်းတယ်လို့မသုံးဖို့အဲ့ဒီမှာမင်းတို့လာရုပ်သက်တာလျန်တို့နော်ပြီးတော့ကြားပြူစစ်ကြောင်းတို့နော် KNN နေတို့ KNTA တို့အဲ့ဒါတွေ KNU တို့သွားပြောမင်းတို့ပြည်သူတွေမြို့သိမ်းပြမယ်ဆိုပြီးတော့မှတောက်ခံထားတဲ့ပတ်စံလေးဘယ်ရောက်သွားတာလဲသုံးမေးအဲ့ဒါမင်းတို့ကဲဒီမှာဖက်ဖက်ဆက်ကဒုံးသားတွေဗမာတို့မင်းတို့မျိုးသိမ့်မဲ့ဆိုတော့အလူခံသွားတဲ့ပတ်စံတွေတော့မင်းတို့ယူသွားပြီးတော့ဘယ်မျိုးသိမ့်ထားတာတော့မသိမ့်မဲ့ဘာသိမ့်ထားတာတော့အဲ့ဒါသွားမေးဦးဟဲ့က
အင်းပြင်းနေမှာသူတို့ညနေမျိုးတောင်မသိနိုင်ပဲဘယ်ကင်းပြင်းနေပါဗျာကင်းပြင်းနေမှာညနေမျိုးလည်းသိနိုင်တာမရှိဘူးဖောက်ပုံမျိုးတော့သိနိုင်ဟုတ်ကိုကိုစားလိုက်မမိမလားတော့မသိဘူးအခုအခုတည်းစားကိုကတ်တယ်လို့တော့မကြားတော့ဘူးဗျာဟုတ်ကဲ့တော့တိုက်ကြလို့မကြတော့ခင်ပြင်းနေမှာရှိတဲ့ဒီဥက္ကဋ္ဌစခန်းလေသိတယ်နေဘူးရဲ့နေဘူးရဲ့ကျွန်တော်ပြောရမယ်ဥက္ကဋ္ဌကိုသွားဖို့တော့ဒီညားဒီကနေပြီးတော့မှညားဒီကနေပြီးတော့ဒီမေထော်လေးပေါ့နော်မေထော်လေးမေထော်လေးကနေပြီးတော့မေထော်လေးကနေပြီးတော့သွားမယ်ဆိုလို့ရှိရင်ဟိုကျန်တဲ့ရွာတွေကိုတော့တိတ်ပြောတော့အထင်ကြီးနေရပဲပြောရမယ်ခလူအဲခလူကနေပြီးတော့အပေါ်ကိုတက်လိုက်မယ်ဆိုလို့ရှိရင်ညားထဲမှာတောင်းနေတောင်းနေတောနေတိုးပြီးတော့မှသွားရတယ်အဲ့ဒီအခုဘက်မှာဘယ်ကိုရောက်မလဲဆိုလို့ရှိရင်ဆက်တာကိုတွေးမယ်ရွာဘယ်လက်တို့ရွာဘယ်လက်တို့ရွာကြီးကျော်သွားမယ်ဆိုလို့ရှိရင်ဆက်သွားမယ်ဆိုရင်ဒီဘောဘုံရွာဒီဘောဘုံရွာလည်းဒီဘောဘုံရွာကနေပြီးတော့မှဘောဘက်ကဆိုထိုင်းဘက်ကိုမော်လီချိုင်းအဲ့မော်လီချိုင်းနဲ့ဘောဘက်ကဒီဘက်ကအဲ့မော်လီချိုင်းအဲ့ဒီဘက်ဒီဘောဘုံကိုရောက်မယ်ဒီဘက်ဒီဘောဘုံစခန်းကျတော့ဟိုဘက်အတွင်းထဲကိုတိတ်ဆောက်ချင်းချတော့ပါတော့ကျွန်တော်နေခဲ့တဲ့နေရာတွေပဲအဲ့ဒီဘက်ကိုရောက်ကြတယ်အဲ့ဒီဒီဘောဘုံကနေအပေါ်ကိုတက်လာလိုက်လို့ရှိရင်တောင်ဒီကိုပါတော့အဲ့ဒီကတောင်ဒီဒီချောင်းစုံပေါ့နော်ဒီဒီဘောဘုံချောင်းစုံအကောင်ကြီးရနေအဲ့ရဟိုဘက်ဆက်ပြီးထွက်သွားမယ်ဆိုလို့ရှိရင်ဆောင်းမင်းတိုင်းဖြောက်သွားမယ်ဆိုလို့ရှိရင်မင်္ဂလာချောင်းနဲ့အော်တောင်းရင်ထားဖြစ်မယ်အဲ့ဒါနဲ့ဆုံတဲ့နေရအိုက်မယ်ဥက္ကဋ္ဌချောင်းဥက္ကဋ္ဌဆိုတာဒီဟုတ်တယ်ဥက္ကဋ္ဌဆိုတဲ့နေရရောက်သွားတယ်ဗောနချောင်းလေးကကျင်းသွားတယ်အဲ့နေရဒါမဲ့ဟိုဘက်ကန်းကထိုင်ဒီဘက်ကန်းကမြန်မာဒီဘက်မြန်မာဘက်ကန်းကရှိနေတာမြန်မာတက်မလို့စခန်းရှိတယ်အဲ့ဒီကနေပြီးတော့ရှေ့ကိုဆက်သွားမယ်ဆိုလို့ရှိရင်တော့ရွာကြီးအရင်တော့ကတော့ရွာကြီးပြက်သွားတယ်ဒါပေမဲ့တမတော်ကနေပြီးတော့မှအဲ့ဒီရလူသခန်းကိုတိုင်ရင်တိုင်ရင်နဲ့ခေကောယူပြီးတော့မှကိုတိုင်ရင်သားကရင်ဆိုရင်ငါတို့တိုင်ရင်သားတွေငါတို့နိုင်ငံသားတွေမင်းတို့ပြန်လာခဲ့မင်းတို့ငါတို့ဘာမှမလုပ်ဘူးဆိုပြီးတော့မှရိုးသားရင်ပြန်လာခဲ့ဒါပေမဲ့တပုံလုံးရင်တော့လက်နဲ့မပိုင်ပြန်လာခဲ့ဆိုပြီးတော့ပြန်ခေါ်ပြီးတော့မှထားထားတဲ့ရွာကြီးကြာအဲ့ဒီနေရာတွေကတပုံဖြစ်ရင်တော့လက်နဲ့မပိုင်နဲ့ပြန်လာပြီးအေးဆေးနေလို့ရှိရင်နေလို့ရတယ်သူကြီးတမတော်အဲ့လိုသဘောထားကြည့်သွားနေထားထားခဲ့တဲ့ရွာကြီးအဲ့ဒီနေရာတွေကကျွန်တော်နေခဲ့တဲ့ရွာကြီးဟုတ်ကဲ့ဒါတွေဆက်ပြောပါနော်ဟိုကျွန်တော်ပြောရနေပါသလိုမရှင်းလို့ချင်းမေအဲ့တခွင်လို့ကျွန်တော်အကုန်နှက်နေဗျာအကုန်နေဘူးတယ်ဒီဘောဘောလေးဟုတ်စုကလေးစခန်းလေးအကုန်နေဘူးတယ်ဟုတ်ကနေလေးခိကပ်လာမော်ခီအကုန်နေဘူးတယ်ဘယ်ပြောနေတာပါလဲသူတော့ဥက္ကဋ္ဌကတော့သူတို့တိုက်လိုက်တယ်ဘယ်လောက်သူတို့တိုက်တဲ့အခါမှာလူသူတို့ပြည်တွေကလည်းတိုက်ရှိသေးတယ်ပေါင်ချီတင်နေတယ်ဒီမှာတိုက်ရက်ကိုမြန်မာငွေကျပ်တိုက်ပေါင်ချီကုန်ပြီးတော့မှသူတို့တိုက်တာဘယ်လောက်တိုက်တယ်ဗျမနိုင်ဘူးမတိုင်းတဲ့ပြည်မှာမှသူတို့ PDF တွေတည်တယ်ပြီးတော့ချေရတက်သွားတဲ့ပြည်တွေနောက်ကဟိုနောက်ပြန်ဆုတ်လာလို့နောက်ပြန်ဆုတ်လို့နောက်ကနေပြည်လို့တည်တဲ့ဟာတွေလည်းရှိတယ်အဲ့တော့အဲ့ဒီမှာတော်တော်ရုပ်ပြက်ဆင်းပြက်ဖြစ်သွားတာဗျအဲ့ဒီဖြစ်စင်ရတယ်အဲ့ဒီဖြစ်စင်မှာတော်တော်ရုပ်ပြက်ဆင်းပြက်ဖြစ်သွားတယ်ငွေကြေးလည်းတော်တော်ကုန်သွားတယ်ကုန်သွားပြီးတော့ဥက္ကဋ္ဌစခန်းမသိနိုင်ဘူးမသိနိုင်တဲ့အားကြောင့်အခုဥက္ကဋ္ဌကိုဥက္ကဋ္ဌစခန်းတိုက်တိုက်ပွဲအတွက်ဆိုပြီးတော့အလှမခံတော့ဘူးဗျဘာလို့လဲဆိုတော့တိုက်လို့မှမရတာတိုက်လို့မနိုင်ဘူးဆိုတာသိတယ်မသိတော့အဲ့ဒီဥစ္စာအိုလေးမောโอ้ผู้ประดิษฐ์เนี่ยไม่ติดหรอกโอ้อุกฤษฎาสกันဆိုတာကအလွယ်တကူနဲ့တိုက်လို့ရမယ်လို့ထင်တာပေါ့เนาะတကယ်အကြောင်းမသိတဲ့လူတွေကအဲ့တော့ဥกฤษฎาสกันတိုက်လိုက်တဲ့အခါမှာ PDF ကဘယ်လောက်တည်သွားလဲဆိုတာသူတို့မသိဘူးပြီးတော့ဟိုအရှင်းနေမကောင်းလို့နောက်ပြန်ဆုတ်လာတဲ့ PDF တွေကိုနောက်ကပြစ်လို့တည်သွားတဲ့ကိစ္စတွေလည်းသူတို့မသိလိုက်အဲ့တော့ဥกฤษฎาကတော့ကိုသူကငွေထက်မကောက်တော့ဘူးမကောက်တော့ဘဲနဲ့ဘာလုပ်လဲဆိုတော့ကွန်ကရစ်မြို့ဒုစရဆိုပြီးတော့မှဒီ Lion Battalion ကနေတော့ဒေါ်လာ၄သိန်းကမ်ပိန်းထားလို့တော်တော်ဒေသိန်ကမ်ပိန်းလုပ်ပြီးတော့ကွန်ကရစ်ကိုဝင်တိုက်ကြတယ်တိုက်တော့မှဟိုအဲဆေးဝါတို့ဓာတ်ပုံတွေပါတွေထွက်လာပါတယ်မြို့ပဲတိန်းနဲ့တိန်းလိုက်ပြီးလို့ပါလို့လို့နဲ့နောက်ဆုံးခွေးပြေးဝက်ပြေးပြေးကြပြောင်းနော်အဲ့လေသူတို့နောက်လာတော့တော့မြဝတီမြို့သိန်းတိုက်ပွဲဆိုဒီခါထပ်လုပ်တယ်ထပ်လုပ်တဲ့အခါသူတို့တိုးတိုးတိတ်တိတ်နဲ့သူတို့အလှခံတာဗျအလှခံပြီးတော့လှုပ်လိုက်တော့မြဝတီမြို့သိန်းနိုင်ပြီဆိုပြီးတော့ကျင်ညာတဲ့ကောင်တွေကကျင်ညာဘယ်ဟာဟိုမှတ်တမ်းပုံတွေကိုတွားယူလဲဆိုတော့ဒီကြီးကဒီကြီးကမြဝတီမျိုးပတ်ပြီးတော့မှကင်းလှဲ့တဲ့ဘွေတို့ဖိုင်တွေကိုယူပြီးတော့ဒီ KI ရဲ့ပြည်ပြတွေကမြဝတီမျိုးကိုတိန်ထားပါပြီဆိုပြီးတော့ဂျင်းထားထဲတယ်ဂျင်းထားထဲတယ်ဟိုကဟိုစောချစ်သူကတီးထဲလိုက်တာသူတို့တော်တော်နှံသွားတယ်ဗျအဲ့မှာဟိုဒီနာဆာကဘက်ကလည်းဒီအော်တီးယားစစ်စင်ရေးဆိုတဲ့စစ်စင်ရေးနဲ့သူတို့တွေ့တော့တကောင်းမှမကတ်နိုင်ပဲအကုန်ပြန်ပြေးတာလေခွေးပြေးဝက်ပြေးအဲ့တော့ဟုတ်ပြီခဏလေးပေါ့အဲ့လိုဂျင်းထဲတာ BBC တို့ VOA တို့ကဆောက်ပြီးဂျင်းထဲလိုက်တယ်ဆိုတော့အဲ့ဒီသတင်းဌာနတွေကတာဝန်မှုတာဝန်ခံမှုကိုတာဝန်မှုတာဝန်ခံမှုအဲ့ဒီမှာ BBC တို့ VOA တို့ကအော်နေတာဟုတ်မဲ့သူတို့ဒီ
ရပေါ်ခွဲရမယ်များဒီမျိုးတိတ်ထားတယ်လို့တို့အဲ့လိုတွေအော်ပလိုက်တာလေအော်ပလိုက်ပြီးတကယ်တမ်းများဒီမျိုးမတိတ်နိုင်တော့တို့ရဲ့သတင်းကမှားဝင်းပေါ်ပြပါတယ်လို့ပြောရတာကျွန်တော်မတွေ့ဘူးနော်မတွေ့ဘူးမတွေ့ဘူးတို့တွေအဲ့ဒီအချိန်မှာကိုယ်ဆောင်ကတည်းကဓတိထားမိတာမသိဘူးထဲအောင်နေမင်းတို့ပုံဝင်တာငပွေးနဲ့ဗရတ်တွေမင်းတို့များဒီမျိုးဘယ်တော့မှတိုက်မရဘူးလို့ကျွန်တော်တက်တော့တယ်မှာကျွန်တော်ဒီတက်တော့တယ်မှာကျွန်တော်ပြောထားတဲ့ဟာလေးကျွန်တော်လိုင်းပေါ်မှာကျွန်တော်တင်လိုက်တယ်လာတော့ကျွန်တော်တင်လိုက်တယ်အဲ့အချိန်မှာကျွန်တော်ဝိုင်းထဲတာလေဆက်ကျွန်တော်ဝိုင်းထဲတာပဲတင်တော့လူတွေတင်တော့မှလည်းအဲ့အချိန်မှာကျွန်တော်ထောင်ဝင်တာတော့တိုးသွားတယ်အဲ့ဒီအဲ့ဒီအရာလေးပြောလိုက်တာထောင်ဝင်တာကျွန်တော်လာပြီးအတက်တွေတိုးသွားတယ်တင်တော့မှအဲ့လိုလက်ခတ်တောင်လက်ခတ်တောင်ပြောလို့ပေါ့နော်လက်ခတ်တောင်ကစစ်တက်ကပြမသိမ့်ဘူးဗျပြမသိမ့်မဲ့ဘာလုပ်လဲဆိုတော့ဟေးလက်ခတ်တောင်ကရှိတဲ့ငပိန်းနေဦးနေတို့ငပွေးတို့မကြခဏလို့တော့တော့ပြစ်တာဗျပြစ်တာကလည်းဒီဦးနေနဲ့လေနဲ့တော့ပြစ်တာဗျအမဲသွားရွှေ့တာပေါ့နော်အမဲရွှေ့သွားရွှေ့နေတာအဲ့ဒါလည်းဟိုကောင်တည်းကသေလို့ရှိရင်နောက်ကနေတော့အင်အားထက်ဖြည့်ပြီးမကြဘူးစစ်တပ်ကသွားပြီးတော့လေနဲ့တီးလိုက်တီးလိုက်သူတို့တေသွားလိုက်လူရရော့သွားလိုက်နောက်ထပ်လူရထက်ဖြည့်လိုက်စစ်တပ်ကဟိုရှင်လင်မတက်တော့ဘူးသူကရှင်လင်မတက်ပဲနဲ့သူကလေနဲ့တော့တူပြပြီးတော့အဲ့ဒါတွေကလည်းဒီကောင်တွေဖော်မပြရဲဘူးကွာဒီကောင်တွေဖော်မပြရဲဘူးစစ်တပ်ကပြန်ပြန်ကြုံတာအရင်တော့ဟိုစစ်တပ်ကို drop ဘုံလေးတွေကိုဟိုလက်လုံးဘုံလေးတော်တော်ရှာတယ်ဟိုကတစ်ခါလာချင်6လုံး9လုံးတဲတယ်လာတော့အဲ့ဒါကလည်းဟိုတမ်ပြန် drone ပေါ့နော်အဲ့ဒါကလည်းဥမာဟိုခေတ္တတော့ဘာလို့ကငုံနေရစစ်တပ်ကနေပြီးတော့တမ်ပြန် drone တွေဟိုဆင်လာတဲ့အခါမှာဟိုနီးပညာတွေအញ្ញမ်းမြင့်မားတယ်ပေါ့အញ្ញမ်းမြင့်မားတယ်ဆိုပြီးတော့អော်နေတာဟိုတပ်ကဟိုလွတ်တဲ့ drone ကအောက်ကဂျမ်ဘာခိုင်တော့မရဘူးအဲ့ဂျမ်ဘာကိုကျော်လို့ရတယ်စစ်တပ်ကသုံးတဲ့ drone က period တွေသုံးတဲ့ drone ကစစ်တပ်ကဂျမ်ဘာတုံးလာလို့ချင်းတက်လို့မရဘူးသူတို့ drone ကပြီးတော့စစ်တပ်ကဘုံလာကျရင်သူတို့ဘက်က drone တွေတက်လို့မရဘူးအဲ့ဒါလေဟိုကောဟိုဟိုတော်ထဲမှာရောက်နေတယ်ဟိုပထမအထိုင်းနိုင်ငံမှာနေပြီးတော့ခြေနေပကောင်းတော့လို့ကြားပြီးနေတယ်ဝင်ပြီးတော့မှသွားလှုပ်စားနေတယ်ဟိုနေမျိုးစင်နေမျိုးစင်အဲ့ဒါနေမျိုးစင်ငိုတာငိုတာနေပြီးတော့15မိနစ်လောက်လမ်းချောင်းရင်ရောက်ပြီဆိုတဲ့နေရာမှာသွားကပြပြီးတော့အခုချိန်ထိနေပြီးတော့ဘာမှမဖြစ်သေးဘူး